ကျွန်တော် division ကန်တဲ့ပွဲမှာအကောင်းဆုံးပွဲတစ်ပွဲလို့ပြောလို့ရတဲ့ပွဲကို brother တို့ကိုချပြချင်ပါတယ်ကျွန်တော်အခုတွေ့တာတော့ကျွန်တော်ဗာနဲ့တွေ့မလဲဆိုတော့အခုမှပါတယ်ကျွန်တော်1800ကျော်လေးနဲ့ပဲကျွန်တော်ကန်ကောင်းပြီးတွေ့ရတယ်အဲ့1800ကိုကျွန်တော်မနေ့ကိုကန်လိုက်ရတယ်ဗျာကျွန်တော်က PSG သူကဘာစီလိုနာပါကျွန်တော်ကတော့433ကိုမှဇာဘီလွန်ဆိုနဲ့ quick counter နဲ့ထွက်လာပြီးတော့သူကတော့ကျွန်တော်343ကိုမှကျွန်တော်တို့နီးပြကြီးမှာဒီနဲ့လောင်မောကောင်တာနဲ့ထွက်လာတာပါပွဲစားကြီးဆိုတော့ brother တို့ပဲကြည့်လိုက်ပါပွဲကတော့တော်တော်လေးကိုကောင်းပါတယ်ကျွန်တော်မနေ့ကိုကန်လိုက်ရပါတယ်အဲ့ brother လည်းတော်တော်ကောင်းပါတယ် respect ပါ brother အားပေးကြပါဦးလို့ကျွန်တော်ရဲ့ channel လေးကိုအားလုံးကျေးဇူးတင်ပါတယ်ဗျာI'm